အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ piano lesson သင်ဆက်မှုအပိုင်း6ကနေပြီးတော့ကြိုးဆိုပါတယ်ခင်ဗျာထုံးစံတိုင်းပါပဲခင်ဗျာမိတ်ဆွေမျိုးအားလုံးကိုကျွန်တော်မေတ္တာရက်ခံနေတာတခုရှိပါတယ်ကျွန်တော်ရဲ့လူမှုရေးတာရေးနာရေးကိစ္စတွေရောထွေးရှက်ဖြာနေတဲ့အတွက်ကြောင့်မို့လို့ lesson လေးတွေပုံမှန်မတင်ဆက်နိုင်မဲ့ကြံ့ကြာနေတာကိုနားလည်ပေးကြဖို့ကျွန်တော်ကမေတ္တာရက်ခံပါတယ်ဒီတစ်ပတ်မှာတော့ကျွန်တော်ပြချင်တဲ့ lesson လေးကတော့အဲ့ lesson လေးပဲဖြစ်ပါတယ်ဒီ lesson လေးကိုဒီသင်ခန်းစာလေးကိုကျွန်တော်မပြတော့ပဲကြော်ခဲ့မယ်လို့ကျွန်တော်စဉ်းစားပါသေးတယ်ဒါပေမဲ့ဒီသင်ခန်းစာကသချင်းတွေတီးတဲ့နေရာမှာပဲဖြစ်ဖြစ်နေ့စဉ်ကျင့်စရာပဲဖြစ်ဖြစ်ကျင့်စရာအဖြစ်နဲ့၎င်းသချင်းအနေနဲ့သချင်းတွေထဲမှာထည့်တီးဖို့အတွက်တော့၎င်းအလွန်ပဲအသုံးဝင်တဲ့ lesson ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ပြန်လည်ပြီးတော့ထုံထုံပြသခြင်းဖြစ်ပါတယ်အစီအစဉ်တကြမဖြစ်တာကိုလည်းပဲနားလည်ပေးဖို့ကျွန်တော်ကအနုညွတ်မေတ္တာရက်ခံပါတယ် lesson လေးကတော့အတန်ကြားရတာကတော့ဒါကရိုးရှင်းတယ်လို့ထင်ရပါမယ်ကျင့်တဲ့နေရာမှာတော့အဲ့လိုမဟုတ်ပါဘူးခင်ဗျာကျင့်တဲ့နေရာမှာတော့ပထမဦးဆုံးလက်ကိုကျွန်တော်တို့ဟလာဘယ်ဘက်ကအဖွာတီးတယ်ညာဘက်ကအဖွာတီးတယ်အဲ့လိုညာဘက်အဖွာတီးတဲ့အချိန်မှာဘယ်ဘက်ကအဖိအဲ့လိုတီးတယ်ပေါ့နော်ဘယ်ဘက်ကအဖွာတီးတဲ့အချိန်မှာညာဘက်ကအဖိညာဘက်ကအဖွာတီးတဲ့အချိန်မှာဘယ်ဘက်ကအဖိအဲ့လိုတီးတဲ့ lesson ပဲဖြစ်ပါတယ်လက်ကိုထားရမယ့်ပုံစံကတော့1 2 3 4ညာဘက်က1 2 3 4 5ထားရမှာဖြစ်ပါတယ်ဘယ်ဘက်က5 4 3 2 1 keyboard ရဲ့ clock ကတော့ CD E F G အဲ့ဒါကိုပဲထားရမှာဖြစ်ပါတယ်တကယ်လို့ကိုကဒီ CD E F G ပဲမဟုတ်ဘဲနဲ့အခြားသော note တွေကိုရွှေ့တီးကျင်တယ်ဆိုရင်လည်းအဲ့လိုပဲညာဘက်ကိုတစ်ချက်ချင်းတိုးသွားပြီးတော့ဘယ်ဘက်က5 4 3 2 1ညာဘက်က1 2 3 4 5အဲ့လိုတီးနေလို့ရပါတယ်ကဲအဲ့ဆိုရင်ကျွန်တော်တို့ရဲ့ lesson လေးစလိုက်ကြအောင်ပထမဦးဆုံးကတော့နှစ်ဖက်စလုံးဟာအတူတူပဲတီးမှာဖြစ်ပါတယ်အဲ့ဒါပြီးပြီဆိုရင်တော့ကျွန်တော်တို့ဘယ်ဘက်ကအဖွာတီးမယ်ပေါ့နော်အဲ့ဒါပြီးပြီဆိုရင်တော့ညာဘက်ကအဖွာတီးမှာဖြစ်ပါတယ်ဘယ်ဘက်ကအဖိအဲ့လိုတီးရမှာဖြစ်ပါတယ်ကဲဒါဆိုရင်တော့ဒီလိုမျိုးနှစ်ခုတီးပြီဆိုရင်တော့ကျွန်တော်တို့တခါနှစ်ဖက်စလုံးအဲ့လိုပြန်တီးလို့ရပါပြီအဲ့ဒါကိုပဲတောက်လျှောက်ဘယ်လိုလေ့ကျင့်ရမလဲဆိုလို့ရှိရင်ဘယ်ဘက်ကအဖွာတီးလိုက်ညာဘက်ကဘယ်ဘက်ကအဖွာတီးညာဘက်ကအဖိညာဘက်ကအဖွာတီးဘယ်ဘက်ကအဖိအဲ့လိုမျိုးတခါဘယ်ဘက်ကောညာဘက်ကောအဖွာဘယ်ဘက်ကောညာဘက်ကောအဖိဖိပြီးတီးတာပေါ့ဗျာပြောရမယ်ဆိုရင်တော့နော် hard နဲ့ soft ပေါ့နော်အဲ့လိုမျိုးပေါ့နော်အခုလောလောဆယ်တော့ဒီလိုပဲမှတ်ဖို့ကျွန်တော်ကအကြံပြုပါတယ်နော်ကဲအဲ့ဒါဆိုရင်တော့လေ့ကျင့်ပုံလေ့ကျင့်နည်းလေးကိုကျွန်တော်နည်းနည်းလောက်တီးပြပါမယ်ပထမဦးဆုံးနှစ်ဖက်စလုံးအတူတူတီးကြည့်မယ်ဘယ်ဘက်ကအဖွာညာဘက်ကအဖွာအဲ့ဒါနော်အဲ့လိုလေးတီးရမှာဖြစ်ပါတယ်နောက်တစ်ခါညာဘက်ကောဘယ်ဘက်ကောညာဘက်ကောအဖွာဘယ်ဘက်ကောညာဘက်ကောအဖိအဲ့လိုတီးရမှာဖြစ်ပါတယ်နော်နောက်ထပ်ကျွန်တော်ပြပေးမယ် scale ကတော့ဒီ scale ပဲဖြစ်ပါတယ်သူ့ကိုတီးရမယ့်ပုံစံကတော့ကျွန်တော်တို့ CD E F G ကိုဘယ်ဟောညာရောလက်ကဘယ်ဘက်က5 4 3 2 1ညာဘက်က1 2 3 4 5ဆိုပြီးတော့လက်စီထားမှာဖြစ်ပါတယ်ဘယ်ဘက်က CD E F G ညာဘက်ကလည်း CD E F G အဲ့ဒါကိုဘယ်ဘက်က5 4 3 2 1ညာဘက်က1 2 3 4 5
စီထားပြီးတော့ကျွန်တော်တို့ဘယ်ဘက်က5 3 4 2 3 1 2 4 5 3 4 2 3 1 2 4 5 3 4 2 3 1 2 4အဲ့လိုတီးရမှာပါညာဘက်ကကျတော့1 3 2 4 3 5 4 2 1 3 2 4 3 5 4 2အဲ့လိုတီးပြီးဆိုရင်ကျွန်တော်တို့ဇုံအဲ့ဒါကိုအဖိအဖွားဟလားနော်ဘယ်ဘက်ကဖွားရင်ညာဘက်ကဖိအဲ့လိုတီးမယ်တခါညာဘက်ကခုနကဘယ်ဘက်ကဖွားတယ်ဆိုရင်ညာဘက်ကဖွားမယ်ဆိုရင်ဘယ်ဘက်ကဖိမယ်အဲ့လိုတီးရမှာဖြစ်ပါတယ်နောက်တစ်ခါကျတော့ဘယ်ညာနှစ်ခုစလုံးအဖိဘယ်ညာနှစ်ခုစလုံးအဖွားမင်းအဲ့လိုလေးပဲပိတ်လိုက်ရမှာဖြစ်ပါတယ်နောက်ထပ်ကျွန်တော်ပြပေးမယ့် skill ကတော့ice skill ပဲဖြစ်ပါတယ်သူကတော့ထားမဲ့ပုံစံကတော့ဘယ်ဘက်ကလဲ CDEFG ပဲညာဘက်ကလည်း CDEFG ကိုပဲထားရမှာဖြစ်ပါတယ်လက်တွေကတော့ဘယ်ဘက်က5 4 3 2 1ညာဘက်က1 2 3 4 5အဲ့လိုထားရမှာဖြစ်ပြီးတော့တီးတဲ့အခါကျတော့ဘယ်ဘက်က5 4 5 4 3 2 3 2 1 2 1 2 3 4 3 4ညာဘက်ကကျတော့1 2 1 2 3 4 3 4 5 4 5 4 3 2 3 2 1အဲ့လိုထားရမှာဖြစ်ပါတယ်ဒီ skill ကိုလည်းပဲကျွန်တော်တို့ဘယ်ဘက်ကအဖိညာဘက်ကအဖွားเนาะဒီလိုပေါ့ဗျာအဲ့လိုမျိုးပေါ့နော်တခါညာဘက်ကအဖိဘယ်ဘက်ကအဖွားတခါဘယ်ဘက်ကောညာဘက်ကောအဖိဘယ်ဘက်ကောညာဘက်ကောအဖွားအဲ့လိုမျိုးတီးလို့ရပါတယ်နောက်ထပ်ဆက်ပြမယ်အပိုင်းကတော့ဒီဟာလေးပဲဖြစ်ပါတယ်သူ့ကိုလည်းပဲဒီလိုပဲပထမဦးဆုံးနှစ်ဖက်စလုံးအဖိနဲ့တီးကြည့်မယ်ပြီးတော့ဘယ်ဘက်ကအဖိညာဘက်ကအဖွားဘယ်ဘက်ကအဖိနော်ညာဘက်ကအဖွားပြီးရင်ညာဘက်ကအဖိဘယ်ဘက်ကအဖွားတို့အဲ့ဒါနဲ့အဆုံးသတ်ပါတယ်လက်ကတော့ဘယ်လိုတီးရမလဲဆိုရင်ဘယ်ဘက်က5 1 2 3 4 2 3 4 5အဲ့ဒါဘယ်ဘက်ညာဘက်ကကျတော့1 5 4 3 2 4 3 2 1အဲ့ဒါလေးကိုမှခုနပြောတဲ့ဟုတ်လားနှစ်ဖက်စလုံးအဖိဘယ်အဖိညာဖွားညာအဖိဘယ်ဖွားဘယ်ဘက်ညာဘက်ဖွားအဲ့လိုမျိုးတီးကြည့်မှာဖြစ်ပါတယ်လေ့ကျင့်ရမှာဖြစ်ပါတယ်အဲ့လိုမျိုးကျင့်ရမှာပေါ့နော်ပြီးရင်တော့ကျွန်တော်တို့ lesson 1တော့ပြခဲ့တဲ့ do re mi fa sol la ti do လေးနဲ့ပြန်ပြီးတော့ပိတ်လိုက်ရမှာဖြစ်ပါတယ်
တော့နေ့စဉ်လေ့ကျင့်ရမယ်ကျွန်တော်တို့ daily routine practice ပေါ့နော်နေ့စဉ်လေ့ကျင့်ရမယ်စနေရ lesson လို့ကျွန်တော်တို့ဒါကို internet research တွေအရ internet research တွေအရပေါ့နော်ကျွန်တော်တို့ညွှန်းဆိုထားတာဖြစ်ပါတယ်အဲ့ဒါကြောင့်မို့လို့ကျွန်တော်ရဲ့မိတ်ဆွေတွေအားလုံးပေါ့နော်စနေရကို keyboard ကိုတကယ်ပဲသင်တက်ချင်တဲ့လူတွေဝါသနာရှင်တွေကအဲ့လိုမျိုးလိုက်ကြည့်ရမှာဖြစ်ပါတယ်ငကိုတော့ကကျွန်တော်တို့ရိုးရိုးရှင်းရှင်းလေးပဲတီးခဲ့ပါတယ်အဲ့လိုမျိုးတီးခဲ့တာပါဒါပေမဲ့အခုတော့ဗီဒီယိုလဲရှည်သွားမှကြောက်လို့ဘဲဘက်ညာဘက်အဖိအဖွားတွေကိုကျွန်တော်က lesson တစ်ခုချင်းစီမှာပဲဟိုပေါ့နော် lesson မဟုတ်ဘူးဒီစကေးတစ်ခုချင်းစီမှာပဲကျွန်တော်ပြပေးခဲ့တာပဲဖြစ်ပါတယ်ဒီ do re mi fa sol la ti တို့ကိုလည်းပဲကျွန်တော်တို့အဲ့လိုဘဲညာအဖိအဖွားလေ့ကျင့်လို့ရပါတယ်အဲ့တော့ကျွန်တော်ရဲ့မိတ်ဆွေတွေကအဲ့ကျွန်တော်တို့ဒီနေ့ပေးတဲ့ piano technique ပေါ့နော် piano practice technique လေးကိုလေ့ကျင့်ပြီးတော့လိုက်လုံနိုင်ကြပါစေလို့ကျွန်တော်ကဆန္ဒပြုပါတယ်ဗျာ